မင်္ဂလာပါရှင် DBPO မြန်မာကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ရန်ကုန်နဲ့မန္တလေးမှာရှိတဲ့ရုပ်ရှင်ရုံတွေမှာရုပ်ရှင်ကြည့်ရှုသူတွေအခုနှစ်ဇွန်လပိုင်းလောက်ကတည်းကပြန်လည်များပြားလာတယ်လို့ရုပ်ရှင်ဝန်ထမ်းတွေကနေတဆင့်သိရပါတယ်COVID-19 ကပ်ရောဂါကြောင့်ရုပ်ရှင်ရုံတွေကို2020ပြည်နှစ်ကစပိတ်ထားခဲ့ပေမဲ့စစ်တပ်အာဏာသိမ်းပြီးနောက်2022ခုနှစ်ဧပြီ16ရက်မှာစစ်ကောင်စီကပြည်သူတွေပုံမှန်သွားလာနေတဲ့ပုံရိပ်ရရှိဖို့ရုပ်ရှင်ရုံတွေကိုအတင်းအကျပ်ပြန်လည်ဖွင့်ခိုင်းခဲ့ပါတယ်။အစပိုင်းမှာကြည့်ရှုသူတွေနေပါခဲ့တာကြောင့်ရုပ်ရှင်ရုံတချို့ပိတ်သိမ်းခဲ့ရပေမဲ့အခုနှစ်ဇွန်လအစပိုင်းလောက်မှာကြည့်ရှုသူတိတိတသားများပြားလာတယ်လို့သိရပါတယ်။စနေတနင်္ဂနွေလိုရုံပိတ်ရက်တွေမှာကြီးတဲ့သူပုံများပြီးစက်ကာတကာပြတဲ့ပွဲချိန်တိုင်းမှာအမြဲလူပြည့်ပြီးဈာရက်တွေမှာလည်းပိတ်ရက်လောက်ကြီးတဲ့သူမများပေမဲ့တနေ့ကိုပြင်းပြအားဖြင့်လူ100ကျော်လောက်တော့အနည်းဆုံးလာကြည့်တယ်လို့ပုတ်ကလေးကရုပ်ရှင်ုံတစ်ခုမှဝန်ထမ်းတဦးကပြောပါတယ်ရုပ်ရှင်ုံတွေမှာလည်းလက်စစ်မီးပြတ်တာများနေတာကြောင့်လက်မှတ်ခဈေးနှုန်းတွေကိုတိုးမြှင့်ထားပြီးလက်မှတ်တစ်စောင်ကိုအနည်းဆုံးကျပ်4,000ကနေစတင်ရောင်းချနေရကစုံတွဲကုန်ဆိုရင်တော့ကျပ်18,000အထိတိုးမြင့်ရောင်းချနေရတယ်လို့သိရပါတယ်။အခုအချိန်မှာတော့နာမည်ကြီးရုပ်ရှင်သရုပ်ဆောင်အတော်များများပြန်လည်လွတ်မြောက်လာပြီးရုပ်ရှင်အကယ်ဒမီထူးချွန်ဆုပေးပွဲကိုလည်း3နှစ်ပေါင်းပြီးစက်ကောင်စီကကျင်းပခဲ့ပါတယ်။ဒီနောက်မှာတော့ရုပ်ရှင် TV ဇက်လန်တွဲနဲ့ကြော်ညာရိုက်ကူးရေးတွေမှာအမှုပညာရှင်တွေရဲ့လှုပ်ရှားမှုတွေပြန်လည်မြင်တွေ့လာရတာဖြစ်ပါတယ်။ပြည်သူတွေအနေနဲ့စက်ကောင်စီအကောင့်ထဲပေါ်နေတဲ့လုပ်ငန်းတွေမှာတက်နိုင်သမျှမပါဝင်ပဲဆက်ကျင်ကြဖို့မြို့ပြပျောက်ကြားဖွဲ့ဝင်တဦးကတိုက်တွန်းသတိပေးထားပါရဲ့ရှင်ကပ်ဘလူခရိုင်ထဲမှာမဘာသာဖုန်ကြီးတွေကအတင်းကျပ်စီယုံနာကြောင့်ပြူရွာတွေတဖြည်းဖြည်းတိုးလာတာပေါ်ဒေသခံတွေကြားမှာစိုးရိမ်နေပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားတာပါရှင်တိုင်းပြည်ရဲ့မြို့ပါတာလာကိုပေါ်ကားနေစကိုင်းတိုင်းကံဘလူခရိုင်ထဲမှာစစ်ကောင်စီလက်အောက်ခံမဘာသာဖုန်ကြီးဦးဝါသဝါနဲ့ပြူစောတိတွေကရွာတွေကိုအတင်းချိန်ချောက်စီးရုံတာတွေပြုတ်လုံနေပါတယ်။ဒါကြောင့်ကံဘလူခရိုင်ထဲကကျေးရွာ65ရာခိုင်နှုန်းလောက်ကပြူရွာတွေဖြစ်လာပေမဲ့အများစုကပြူလုဖို့စံနာမရှိကြပေမဲ့ပစ္စည်းဥစ္စာအသိခံရမှာအဖမ်းခံရမှာကြောက်ပြီးပြူတွေဖြစ်လာရတာလို့ဒေသခံတယောက်ကပြောပါတယ်။ကံဘလူခရိုင်ထဲမှာစံနာနောက်ဆဲကျေးရွာအလုံးကဝါသဝါကအတင်းအာရမပြူခိုင်းနေတာအားလုံးအားဒီမှာဖြစ်ဖြစ်နေပြီးတော့ကံဘလူခရိုင်ထဲမှာဆိုရင်တော့65ရာခိုင်နှုန်းတော့ကပြူရာဖြစ်နေကြ။ကျောင်းလုံးလုံးနေရတဲ့သဘောမှရှိနေတာကျောင်းလုံးလုံးရတယ်ဆိုတာကတော့ပထမဆုံးကတော့သူကပြူလည်းမလုပ်ချင်ဘူး BDM ကိုလည်းမထောက်ကြနိုင်ဘူးပေါ့နော်ကြာ။အဲ့လိုမျိုးမထောက်ကြနိုင်တာကအဲ့ဒီအချိန်မှာဝါသဝါကျောင်းဝန်ဆုံးရနေပြီးတော့ဟိုဘယ်လိုပြောမလဲအတင်းအားမပေါ့နော်ပြည်လုံးခိုင်းတယ်ပြည်မလုံးဘူးဆိုလို့ကျောင်းကတို့ရဲ့ပြည်ပဲဥစ္စာတွေဝန်သိပြီပေါ့နော်စစ်တပ်ကသိပြီလို့ပြောပြီးတော့ပြည်ပါလေညာပြတာလို့ပြောပေါ့နော်ဒေတာတွဲမှာပြူရွာတွေဆက်လက်များလာရင်တဖြည်းဖြည်းနဲ့ပြူခရိုင်ဖြစ်သွားမှာနဲ့ပြည်သူတွေအတွက်လုံခြုံမှုမရှိပါဘူးစိုးရိမ်နေရတာကြောင့်အန်ယူဂျီအစိုးရကိုမြေပြင်အခြေအနေစင်ကြည့်ဖို့ဒေတာကံပြည်သူ့ကော်မတီတပ်ဖွဲ့ကတာဝန်ရှိသူတယောက်ကပြောပါလေကျွန်မရေးနေတာအခုကအားကောင်းလာတာနဲ့အများဟိုကြီးကြီးကလည်းနည်းနည်းလေးပြည့်စုံလာတယ်ပြည့်စုံလာတယ်အားလုံးကလည်းပြောအောင်ကျွန်တော်ပြည့်လို့လည်းပြောင်းကျွန်တော်ကလည်းအမှုကြီးနဲ့နေနေဆက်နိုင်တော့ပေါ့နော်အမှုနဲ့ပြောင်းအောင်နေနေလို့လက်ပြီးဆင်းတက်ပြီးတော့နေလာနေတယ်ကဘယ်လိုမျိုးပြူပေါင်းဆောင်ရရမလဲဆိုတာကိုအမှုခရိုင်ကပုံနေပြောရင်တော့တစ်ချို့တစ်ချို့နဲ့ဟိုပြူခရိုင်ဖြစ်တော့လေဗျာအဲ့တော့ကျွန်တော်ကအကမှုခရိုင်ကိုပို့ပြီးတော့ချိန်အကမှုကိုပို့ပြီးတော့ပြည့်နေတယ်လောက်တောင်နေတယ်ကကျွန်တော်အားလည်းပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့ကစပြီးကံဘလူမြို့နယ်ထန်းကုန်းတိုက်နယ်တွေကမင်းငုံခကြီးရွာမှာပြူစောတိတင်တန်းတစ်ခုပြည်နေပါလေ။အရင်ကတင်တန်းမတက်နိုင်ရင်ငွေပေးရင်ရခဲ့ပေမဲ့အခုကရွာမှာလူငယ်လူလက်ပိုင်းတွေမရှိကြတော့သလိုထွက်ပြေးသူတွေရဲ့ကျွဲနွားလဲခြံမြေတွေကိုသိမ်းယူပြီးကျန်တဲ့သူတွေကအသက်50ပြည့်တဲ့သူတွေအထိတင်တန်းတက်ဖို့ဖိအားပေးနေတယ်လို့ဒေသခံတယောက်ကပြောပါရယ်။၃ရက်လောက်ကမင်းငုံခကြီးရွာမှာဒါ90မတက်မနေရဒီပြင်နှံပြီးတာပေါ့ဒီထွက်ပြေးလို့မရအောင်လဲဒီမှာအဆောင်တွေချထားတယ်ကျွာလန်းဆိုတာလေကားလန်းတို့ကတော့ထွက်လို့လည်းရတာပေါ့ဒီရတော့အခါကျတော့သူတို့ကဘယ်ထိလောက်တာလဲဆိုတော့ကားဂိတ်တွေကတည်းကစပြီးတော့မှသွားတဲ့လမ်းကြောင်းတွေမှာလည်းကံဘူးကသွားမယ်ဆိုရင်ကံဘူးကဇီကွန်ကသွားမယ်ဆိုတော့ဇီကွန်အဲ့မှာဂိတ်တွေပါတည်းကစပြီးတော့မှအဆောင်ကြီးနေတာရှိတယ်ပေါ့
ถั่วไม่อยากบ่ไอ้แต่กะดีอยู่เว้ยอาก้องอาก้องเนี่ยสุดาแล้วถั่วตัวได้ลูกเนี่ยถั่วลัวพี่ยานี่ได้ลูกตูๆอ่ะตื่นนั้นไปดาเว้ยไอ้จ้ะลูกเหวไบเนี่ยแหละถั่วตัวดีตะจี้หูไบเนี่ยนอกดีมาตัวมาลุบแต่เสียไม่ใช่ลูกหรอกเว้ยเปลี่ยนตัวมาไอ้มายัวมาเว้ยหนีจ้ะอ่ะဘာမှနေကြတဲ့လူတွေကိုအစတုန်းကတော့ခွဲတန်းကြပတ်စံကောက်တာခုနောက်ပိုင်းကျတော့မရှိမနေကူက50နဲ့50ရဲ့အောက်ကိုပြီးတဲ့မတက်မနေရဆိုတဲ့အပိုင်းကြီးလက်တလုံးမှာတော့ဥဝါတော်နဲ့ဒေသခံစစ်ကောင်စီအမြောက်တပ်တို့ချာမှာငွေကောက်ခံတာတင်းစည်းလေရနဲ့ပစ္စည်းခွဲဝေတာနဲ့ပတ်သက်ပြီးသဘောထားကွဲလွဲမှုတစ်ခုဖြစ်ပေါ်နေတယ်လို့ဒေသခံတွေစီကနေကြာတီရပါတယ်လက်တလုံးမှာတော့အင်ဘတ်တော်ဂျိုးဂျာညောင်မင်းကြီးထန်းကုန်ဒန်းပင်တင်ကုတ်ကြီးပြင်လောင်ဇီးကုန်စတဲ့ရွာတွေနဲ့သဖန်းစိတ်ဆယ်အရှိပဲချမ်းကရွာတွေကိုပြူစောတိအဖွဲတဲကိုတအိမ်တယောက်ဝင်ရမယ်ဆိုပြီးအထမတက်သားစုဆောင်တာတယောက်၃သိန်းပေးငှားပြီးစစ်သားရှာထည့်ရတာတွေလုပ်နေတယ်လို့ဒေသခံတွေစီကနေသိရပါဗျ။ကျွန်တော်မင်းညိုပါခင်ဗျာ။DBBO မြန်မာကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်။